မင်္ဂလာပါခင်ဗျာ VOA TV Magazine season ကကြိုဆိုပါရရှင် VOA မြန်မာ TV သတင်းတော့အပါအဝင် VOA အာရှယုံမြင့်တန်ကြားအစီအစဉ်တွေကိုအေရှာဆက်သတင်းဂျိုလူကနေနေ့စဉ် 24 နာရီပတ်လို့ထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနက်9:00ခွဲတိုင်းမှာမြန်မာပိုင်းအစီအစဉ်တွေကိုတင်ဆက်ပေးပြီးတော့နောက်နေ့မနက်အစီအစဉ်အစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOA သတင်းတွေ data တွေနိုင်ငံတွေရဲ့ VOA အစီအစဉ်တွေပြင်အင်္ဂလိပ်သင်ခန်းစာအစီအစဉ်ကိုလည်းကြည့်ရှုနိုင်ပါတယ်ရှင် ကဲကိုကျော်ကျော်တန်ရေးဒီနေ့ TV မဂဇင်းအစီအစဉ်မှာဘယ်အကြောင်းအရာတွေကိုတင်ဆက်ပေးမယ်ဆိုတာကိုမိတ်ဆက်ပေးကြရအောင်ရှင်ကောင်းပါပြီဗျာကချင်ပြည်နယ်အတွင်းမှာပြီးခဲ့တဲ့သတင်းပတ်တည်းအထိတိုက်ပွဲတွေဆက်ပြီးတော့ဖြစ်ပွားနေတုန်းပါအဲ့ဒီထိုးစစ်စင်တာတွေကိုရပ်တန့်ထားမယ်လို့အစိုးရဘက်ကပြောနေပေမဲ့အခုလိုတိုက်ပွဲတွေဆက်ပြီးဖြစ်ပေါ်နေသေးတဲ့ပေါ်ထိုင်းနိုင်ငံ
ဒီကြောင့်သတင်းဆောင်မှာအပြင်တွေ့ဆုံမေးမြန်းခန်းမှာတော့ အလောက်လောက်လို့စိတ်ရှိပေမဲ့အရင်နေ့မရှိတဲ့မျိုးသမီးတွေကိုမတင်ငွေပံ့ပိုးပေးတဲ့အစီအစဉ်တချို့အကြောင်းမျိုးမျိုးကြောင့်ထင်သလောက်ခီးမပေါက်ခဲ့ပေမဲ့လူမှုရေးနဲ့ပညာရေးနယ်ပယ်မှာအကျိုးရှိရှိအကူအညီပေးနေတယ်လို့မြန်မာမျိုးသမီးစီးပွားရေးဆွမ်းဆောင်ရှင်များတင်ကပြောဆိုလိုက်ပါတယ်။ဒီတွေ့ဆုံမေးမြန်းခန်းအပြင်ပတ်စင်တင်ဆက်ပေးနေကြတက်တန့်အောင်သတင်းလွှာမှာတော့အနုပညာလောကနဲ့တခြားလူ
ကခုရင်ဆုံးတော့ပြီးခဲ့တဲ့ပတ်တွင်ထူကြတဲ့မြန်မာနိုင်ငံကဘာတဝန်းကသတင်းတွေကိုပြောပြကြအောင်လာမနေနိုင်ဟုတ်ကဲ့ပါရှင်ကချင်ပြည်နယ်တွင်ထိုးစစ်ဆင်တိုက်ခိုက်မှုတွေရပ်တန့်ထားမယ်လို့သမ္မတဦးသိန်းစိန်ဆိုရကကြေညာထားပေမယ့်ပြီးခဲ့တဲ့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာအစိုးရဘက်ကငြင်းငြင်းရေးကန့်လန့်ချက်ကိုကြေညာဥပဒေကပယ်ချလိုက်တာနဲ့ဒီလိုတိုက်ပွဲတွေဖြစ
ကျင်းညာခဲ့ပြီးစနေနေ့မှာပြည်ထောင်စုညီညာရေးဖော်ဆောင်ရေးကော်မတီကနေကချင်လွတ်မြောက်ရေးဖွဲ့ KIO နဲ့တွေ့ဆုံဆွေးနွေးလို့တဲ့အကြောင်းကန့်လန့်ခဲ့ပေမဲ့တိုက်ပွဲတွေကစက်တိုက်လို့ဖြစ်နေခဲ့ပါတယ်။ရင်းချမ်းရေးကော်မတီရဲ့ကန့်လန့်ချက်ကို ကျောင်းပြန်ခဲ့ပါလိမ့်။နှစ်ဖက်စလုံးကလည်းတစ်ဖက်နဲ့တစ်ဖက်အပြစ်ဖို့ပြီးဆွဆွဲပြောဆိုတာတွေကိုတောက်လျှောက်လို့ကြားခဲ့ကြရပါလိမ့်။တိုက်ပွဲတွေကြောင့်အိုအိမ်စွန့်ပြီးထွက်ပြေးရသူအရေအတွက်ဟာလေတဖြည်းဖြည်းတိုးလာခဲ့ပြီးထွက်ပြေးပုန်းရှောင်နေကြသူတွေဟာလုံခြုံရေးအတွက်စိုးရိမ်ထိတ်လန့်နေကြဆဲဖြစ်တယ်လို့ကာယကံရှင်တွေကိုယ်တိုင်ကပြောကြပါလိမ့်။မြန်မာသမ္မတဦးသိန်းစိ
ဒီယုန်နိုင်ငံကအစ်မြင့်တာဝန်ရှိသူတူဖြစ်တဲ့ဒုတိယနိုင်ငံရဲ့ဝန်ကြီးဖူယင်းကမြန်မာနိုင်ငံစီလာရောက်ခဲ့ပြီးကချင်ပြည်ပကပေါ်ဒီယုန်နိုင်ငံရဲ့အစိုးရမှုကိုသမ္မတဦးသိန်းစိန်နဲ့တွေ့ဆုံချိန်မှာပြောဆိုခဲ့ပါတယ်။တခါဘုရားဘာသာတန်ဃာတော်ရင်းနဲ့လှုပ်ရှားသူတွေဟာအစိုးရစစ်တပ်နဲ့ကချင်လူမျိုးစုလက်နက်ကိုင်းတွေကြားအပြစ်ခတ်ရက်စဲဖို့တောင်းဆိုပြီးတော့ရန်က
ပါစီခဲ့ပြီးနောက်ပိုင်းမှာဆက်သွားဖို့ခွင့်ပြုခဲ့ပါတယ်။အဲ့ဒီခြေတက်သူတွေကိုမြို့ရှင်မြို့အာဏာပိုင်တွေကတရားစွဲဆိုထားတယ်ဆိုတဲ့သတင်းတွေလည်းထွက်ထားပါတယ်။ကျင်းပစေအမျိုးသားလွတ်တော်စီဝေးအတွင်းမှာလည်းကချင်ရင်းနယ်ပတ်သက်လို့ပြီးခဲ့တဲ့ရက်ပိုင်းကအခြေတင်ပြောဆိုဆွေးနွေးခဲ့ကြပါတယ်။လွတ်တော်အတွင်းစစ်တပ်ကိုယ်စားလှယ်တွေကဆိုရစစ်တပ်ဟာ ခေအေကလာတိုက်တာကိုခုခံကာကွယ်ရတာဖြစ်တယ်ဆိုပြီးဗီဒီယိုထောက်ထားတွေနဲ့တင်ပြဆွေးနွေးခဲ့တယ်လို့ RNDP ပါတီကအမျိုးသားလွှတ်တော်ကိုယ်စားလှယ်ဒေါက်တာအေးမောင်ကဗီအိုကိုပြောခဲ့ပါတယ်။တိုင်းရင်းသားနဲ့ရပ်သားလွှတ်တော်ကိုယ်စားလှယ်တွေကတော့ဒီပြစ်ပခတ်ကိုနိုင်ငံရေးနီးလန်းအရာဖြေရှင်းပြီးတရားလွတ်လပ်တဲ့လူပုဂ္ဂိုလ်ဒါမှမဟုတ်အဖွဲ့အစည်းတစ်ခုခုကနေဂျာဝင်စစ်ဆက်
ထိုင်းနိုင်ငံရောက်ကချင်တိုင်းသားတွေစုဝေးပြီးကချင်ပြည်နယ်အရေးကိုဒီအစိုးရနှစ်ခုကကြားဝင်ပြီးတော့ကူညီဆောင်ရွက်ပေးဖို့ဆန္ဒပြပန်ကြားခဲ့ကြပါတယ်။မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်ဆန်းစုကြည်ဟာအမေရိကန်ပြည်ထောင်စုဒုတိယကြီးစင်ဖြစ်ဇန်နဝါရီလ29ရက်နေ့ကဟဝိုင်ပြည်နယ်ဟွန်နိုလူးလူးမြို့တော်စီရောက်လာပါတယ်။ဟွန်နို
ြစ်မိန့်ခွန်းပြောကြားခဲ့ပြီးဟဝိုင်ရင်းငြိမ်းချမ်းရေးစုကိုလက်ခံယူခဲ့ပါတယ်။ခီးစဉ်တွင်ဟဝိုင်ပြည်နယ်လွှတ်တော်အာရှပစိဖိတ်ဒေသနှင့်အနောက်နိုင်ငံတွေကြားဆက်ဆံရေးဆိုင်ရာသုတေသနအဖွဲ့အစည်းဖြစ်တဲ့ East West Center အာရှပစိဖိတ်လုံခြုံရေးဆိုင်ရာလေ့လာရေးဌာနစတဲ့ဒေသတွေစီသွားရောက်လေ့လာခဲ့ပြီး28ရက်နေ့မှာဟဝိုင်ကနေတောင်ကိုရီးယားနိုင်ငံစီခရီးဆက်မှာဖြစ်ပါလိမ့်ဆွေးနွေးနိုင်ငံကို Volvo ဇင်ခံက LBTY ဖွင့်နေဖြစ်ရမှန်မူကင်းဇက်လန်းတွေကြောင့်မလို့အများအပြားလူတွေသိထားကြပါတယ်ဒါပေမဲ့လည်းဆွေးနွေးနိုင်ငံဟာမရှိမဖြစ်ပစ္စည်းတစ်မျိုးကိုအဓိကတင်သွင်းတဲ့နိုင်ငံတစ်ခုဖြစ်လဲနေရာယူလာနေပြီဖြစ်ပါတယ်အဲ့ဒီပစ္စည်းကတော့အမှိုက်ပါပဲအမိုက်ကနေစွန့်ရင်ထုတ်လုပ်တဲ့စက်ရုံတွေကိုလောင်စာဖြည့်ဖို့အတွက်ဆွေရင်နိုင်ငံဟာအမိုက်တွေကိုတင်သွင်းနေရတာပါဒီအကြောင်း AP သတင်းဌာနရဲ့သတင်းဆောင်မကိုကိုကျော်သိန်းခါကတင်ပြထားပါတယ်ရှင်ပလတ်စတစ်အိတ်တွေနိုဘူးတွေစုပ်ပြဲနေတဲ့အဝေးအဟောင်းတွေဟာလူအများစုအတွက်ကတော့လွှင့်ပြစ်လိုက်ရုံကလွဲပြီးဘာမှအသုံးမဝင်တော့တဲ့အမိုက်တွေပါပဲဒါပေမဲ့ဆွေရင်နိုင်ငံစတော့ခုံးမျိုးကဟော့ဒလန်စွန့်ရင်စက်ရုံမှာတော့အမိုက်တွေကိုမီးရှို့ပြီးမြို့ကလူနွေအိမ်တွေအတွက်အပူတန်းနဲ့လျှက်စင်မီကိုထုတ်လုပ်ပေးပါတယ်။စက်ရုံဟာတစ်နှစ်ကိုအမိုက်တန်းချိန်ပေါင်း 9,000 နီးပါးမီးရှို့နိုင်တဲ့စွမ်းအင်ရှိပြီးကြီးမားတဲ့မီးဘိုဟာတရက်ကို24နာရီနဲ့တစ်နှစ်လုံးလေပတ်နေတာပါ။အင်္ဂလိပ်ဘာသာပြန်တဲ့ Swedish Waste လို့ခေါ်တဲ့ A Fall Severage အဖွဲ့ကြီးရဲ့အဆိုအရတစ်နှစ်ကိုအမိုက်တန်းချိန်ပေါင်း 5,000 လောက်ကိုမီးရှို့ပြီးအပူတန်းနဲ့လျှက်စင်မီထုတ်လုပ်ပေးတယ်လို့ဆိုပါတယ်။ဒါဟာဆွီဒင်နိုင်ငံရဲ့နေအိမ်20ရာခိုင်နှုန်းကိုအပူတပ်ပေးဖို့လုံလောက်ပြီးနေ2000ခွဲကိုလျှက်စစ်တက်ပေးနိုင်ပါတယ်ဒါပေမဲ့လည်းဆွီဒင်နိုင်ငံသားတွေကပစ္စည်းတွေကိုပြန်အသုံးပြုတာပိုလုပ်လာသလိုကုမ္ပဏီတွေကလည်းအမိုက်ကနေစွန့်ရင်ထုတ်လုပ်တဲ့လုပ်ငန်းကိုပိုလုပ်လာကြတာကြောင့်အမိုက်ရဖို့အတွက်အခက်ကြုံလာဝယ်ရှိပါတယ်ဒေးဗစ်နယ်ဆန်ဟာပစ္စည်းဟောင်းတွေပြန်အသုံးပြုတာကိုအထူးအားပေးတဲ့ဆွီဒင်နိုင်ငံသားတူပါစတော့ခုံးမျိုးကသူ့အခန်းငယ်လေးထဲမှာစက်ကူတွေဖန်တယ်တွေပလတ်စတစ်တွေကိုတီးကြားစီခွဲထည့်ထားပါတယ်သူကမီးဘိုကန်ထဲမှာရက်ပြီးပစ္စည်းတွေကိုပြန်အသုံးပြုဖို့ဘယ်လိုခွဲခြားရလဲဆိုတာရှင်းပြပါတယ်။ tinning, carton, hard plastic, metal, glass, ရင်းစာစက်ခူ၊ဂတ်ထုဘုံ၊ plastic, သတ္ထု၊အရောင်ပါတဲ့ပလင်းတွေ၊ပလင်းအကြီးတွေပထမအဆင့်တသက်စီခွဲတာကိုကျွန်တော်ဒီမှာလုပ်တယ်။နောက်ဆုံးအဆင့်ခွဲထုတ်တာကိုတော့စက်ရုံမှာလုပ်ပါတယ်။ဒါပေမဲ့လည်းအမိုက်ကနေစွဲရင်ထုတ်တဲ့ဆွီဒင်နိုင်ငံရဲ့စနစ်အတွက်အမိုက်အရနည်းလာတာကအဓိကပြဿနာမဟုတ်ပဲဈေးကွက်တောင်းဆိုချက်ပိုများလာတာကအကြီးမားဆုံးချိန်ချောက်မှုဖြစ်လာနေတာပါဆွီဒင်စွန့်ပစ်ပစ္စည်းစီမံခန့်ခွဲရေးအသင်း Afol Service ရဲ့အဆိုအရနိုင်ငံတော်ဝန်မှာအမိုက်ကိုမီးရှို့ပြီးစွန့်ရင်ထုတ်လုပ်တဲ့စက်ရုံအသစ်အများအပြားဆောက်လုပ်နေကြပြီးတော့2018ခုနှစ်မှာစွန့်ရင်ထုတ်လုပ်မှု30ရာခိုင်နှုန်းထိတိုးသွားနိုင်တယ်လို့ပြောပါတယ်စွန့်ပစ်ပစ္စည်းကိုပြန်ပြီးအသုံးပြုတာတိုးလာတာနဲ့အတူတနှစ်ကိုအမိုက်တန်ချိန်1.6တန်းအလိုပြလိမ့်မယ်လို့ခန့်မှန်းထားကြပါတယ်။အဖြေကတော့အမိုက်တွေကိုတင်သွင်းဖို့ဖြစ်ပြီးအခုဆိုရင်ဆွီဒင်နိုင်ငံဟာအမိုက်တွေတင်သွင်းတဲ့စီးပွားရေးမှာကမ္ဘာထိပ်တန်းနိုင်ငံတစ်ခုဖြစ်လာနေပါပြီ။2011ခုနှစ်တုန်းကဥရောပတိုက်တဝန်းကနေအမိုက်တန်ချိန်ပေါင်း8သိန်းလောက်ကိုတင်သွင်းခဲ့ပါတယ်။အဲ့ဒီအသေးပဲကတော့မီးရှို့ပြီးစွန့်ရင်ဖြစ်ပြောင်းလဲထုတ်လုပ်လိုက်တဲ့အမိုက်အားလုံးရဲ့15ရာခိုင်နှုန်းဟာတခြားနိုင်ငံတွေကလာတယ်ဆိုတဲ့သဘောပါပဲ။အဲ့ဒီထဲကအများစုဟာနော်ဝေးနိုင်ငံကလာတာဖြစ်ပြီးဗြိတိန်နဲ့အီတလီတို့လိုတခြားဥရောပနိုင်ငံတွေစီကနေလည်းအရေအတွက်အနည်းချင်းစီလာပါတယ်။ဟော့ဒါလင်စွန့်ပစ်ပစ္စည်းစွန့်ရင်ဆက်ရုံမှာဒီနေ့အတွက်အခုချိန်ဆိုရင်အီတလီကလာတဲ့အမိုက်တန်ချိန် 3,000 လောက်ကိုမီးရှို့ပြီးပါပြီ။စွန့်ရင်ကုမ္ပဏီတွေအတွက်ကတော့ဒါဟာလှုပ်ဖြစ်တဲ့စီးပွားရေးတစ်ခုပါပဲ။အမိုက်တွေကိုတာဝန်ယူတဲ့အတွက်သူတို့ပတ်စံရသလိုအပူတန်းနဲ့လျှက်စစ်တပ်ကိုရောင်းတာကနေပြီးတဲ့ဝင်ငွေရနေကြတာပါ။ဒါပေမဲ့လည်းဆွီဒင်ပြည်ဝန်ကြီးကာကွယ်ရေးအေဂျင်စီ SEPA ကအကြီးတန်းအကြံပေးကတာရီနာအော့စလန်ရဲ့အဆိုအရဒီလုပ်ငန်းဟာပြည်ဝန်ကြီးရေးရအမြင်ကနေကြည့်ရင်လည်းအဓိပ္ပာယ်ရှိပါတယ်လို့ပြောပါတယ်။ဒီ många länder så har man inte förbränningsanläggningar och man har inte material återvinning. နိုင်ငံအများအပြားမှာအမိုက်ကိုမီးရှို့တဲ့စက်ရုံတွေမရှိသလိုစွန့်ပစ်ပစ္စည်းတွေကိုပြန်ပြီးတော့အသုံးချတဲ့စနစ်မျိုးလည်းမရှိပါဘူး။အဲ့ဒီအစားအမိုက်တွေကိုရေကြီးပေါ်မှာပဲစုပုံစွန့်ပစ်လိုက်ကြပါတယ်။
Europa တိုက်ထဲမှာကိုပဲအိမ်သုံးအမိုက်တန်းချိန်တန်ပေါင်း140လောက်နှစ်စဉ်ဆွန့်ပစ်နေတာပါ။အဲ့ဒီပမာဏဟာဆွစ်ဇာလန်နိုင်ငံတနိုင်ငံလုံးကိုအမိုက်လွာအထူးလေးလက်မလောက်နီးပါးနဲ့ဖုံးသွားနိုင်အောင်လုံလောက်ပါတယ်။အဲ့ဒါကြောင့်လဲဆွန့်ပစ်ပစ္စည်းတချို့တဝက်ကိုဒီကမီးရှို့တဲ့ဆက်ယုံတွေမှာသုံးလိုက်တာကပိုကောင်းပြီးအဲ့ဒီကနေအိမ်နေအတွက်အပူဓာတ်ကိုလျှက်စစ်ဓာတ်ကိုပါရပါတယ်လို့ကတာရီနာကပြောပါတယ်။တနေ့ကြရင်ဖြင့်ဆွီဒင်နိုင်ငံဟာပေါ်ချင်းတွေနဲ့မော်တော်ကားတွေကိုတင်ပို့တဲ့နေရာမှာထင်ရှားသလိုပဲတခြားလူတွေစွန့်ပစ်တဲ့အမိုက်တွေကိုတာဝန်ယူသိမ်းဆည်းပေးတယ်ဆိုပြီးတော့လဲကြော်ကြားလာဝဲရှိပါတယ်ခင်ဗျာအလုံးလုံးလို့ဈေးရှိပေမဲ့ရင်းနှီးမရှိတဲ့အမျိုးသမီးတွေကိုမတီငွေပံ့ပိုးပေးတဲ့အစီအစဉ်တချို့အကြောင်းအမျိုးမျိုးကြောင့်ထင်သလောက်ခီးပေါက်ခဲ့ပေမဲ့လူမှုရေးနဲ့ပညာရေးနယ်ပယ်မှာအကျိုးရှိရှိအကူအညီပေးနေတဲ့အကြောင်းကျေးလက်ဒေသကစင်းရဲသားတွေအတွက်အမျိုးသမီးအမျိုးသားမခွဲကြပဲလိုအပ်တဲ့တကယ်လက်တွေ့အသုံးဝင်မဲ့လုပ်ငန်းတွေအတွက်မတီငွေကူညီနေတဲ့အကြောင်းမြန်မာအမျိုးသမီးစီးပွားရေးဆွမ်းဆောင်ရှင်များအသင်းကပြောလိုက်ပါတယ်စီးပွားရေးစီမံခန့်ခွဲမှုပညာရှင်ဆရာမကြီးဒေါ်ယီယီမြင့်ကနိုင်ငံတကာကအမျိုးသမီးအသင်းတွေလိုမျိုးအစိုးရအဖွဲ့အစည်းမဟုတ်တဲ့အမျိုးသမီးအသင်းထူထောင်ဖို့ဆိုတဲ့သူ့ရဲ့စိတ်ကူးကိုအကောင့်ထဲပို့နိုင်အောင်စီးပွားရေးတက္ကသိုလ်ကျောင်းဆင်းအမျိုးသမီးတွေရဲ့ကူညီမှုနဲ့1995ခုနှစ်မှာ MWEA မြန်မာအမျိုးသမီးစီးပွားရေးဆွမ်းဆောင်ရှင်များအသင်းကိုတရားဝင်ဖွဲ့စည်းနိုင်ခဲ့ပါတယ်။ MWEA ကိုတည်ထောင်သူအကြံပေးနဲ့နာယကဆရာမကြီးဒေါ်ယီယီမြင့်ကိုဒေါခင်ဆိုးဝင်းကတွေ့ဆုံမေးမြန်းထားပါတယ်ခင်ဗျာ။ဘူးဆိုလို့ရှိရင်ဒီအမျိုးသမီးဆွမ်းဆောင်ရှင်များအသင်းရဲ့အသင်းဝင်အရေအတွက်ဘယ်လောက်ရှိသွားပါပြီလဲမကြီး။အစတုန်းက35ယောက်စဖွဲ့ဖွဲ့ချင်းအခုအချိန်မှာဆိုရင်တော့18နှစ်ပြည့်တော့မယ်။ပါဝင်တဲ့အရေးအတွက်ကလာပြီးတော့ register လုပ်ထားတာက1900ကျော်ပြီးတော့1800တောင်ပြည့်တော့မယ်။ဒါပေမဲ့တခုတော့ပြောရမှာပေါ့နော်။ဒီအသင်းက register လုပ်တာလုပ်ခတဲ့ကိုကဒါ live member ဆိုပြီးတော့ပဲ။ဒါဒီအသင်းဝင်ဆိုပြီးတော့အတိအမှတ်ပြူတာရာသက်ပံမယ်။ဟုတ်တယ်ရာသက်ပံအသင်းဝင်ဆိုပြီးတော့လုပ်တယ်။အဲ့ဒီလိုလုပ်လိုက်တော့နောက်တော့အဲ့ဒီလိုကနေဖြစ်လာတာပေါ့။ဖြစ်လာပြီးတော့ကိုကအဲ့ဒီကလေးကလိုက်ပြီးတော့ membership ကိုပေါ့နော်ပါဝင်ဖို့ကိုဘာမှသွားပြီးမဆွဲဘူးအဲ့ဒါအတွက်ကိုလည်းဒီလာစင်ကြီးတို့နှစ်စင်ကြီးတို့လည်းအဲ့ဒါမျိုးမကောက်ဘူးပေါ့ဒီအသင်းအနေနဲ့လှုပ်ရှားတာလုပ်နေတာတွေကိုစိတ်ပါဝင်စားပြီးတော့စိတ်ဝင်စားရင်ကျမတို့ကကြိုးစားမယ်လာပါဆိုတော့ဒီသဘောနဲ့လုပ်ခဲ့တာအဲ့တော့1900ရှိတယ်အားတဲ့အချိန်မှာဒီမှာရှိတဲ့အချိန်မှာလှုပ်ရှားကြတယ်အမျိုးမျိုးတချို့လည်းအဝေးရောက်သွားတယ်မလာနိုင်ဘူးသို့တော်အများအားဘာလေးလှုပ်ထားလဲလို့ဆိုတော့ every month လာတိုင်းရဲ့တနင်္ဂနွေပထမတနင်္ဂနွေမှာ members day အသင်းဝင်များနေ့ဆိုပြီးတော့လာနိုင်တဲ့လူလာကြဖို့အဲ့ဒါတစ်ခုလှုပ်တယ်နောက်မှုဆောင်ကတော့နှစ်လတလတကြိမ်လုပ်တယ်ဟုတ်ကဲ့ပါဒီအသင်းစပြီးတော့ထောင်တုံးကရည်ရွယ်ချက်တွေရှိပါတယ်အဲ့ဒါကဒီလိုမျိုးဆင်းရဲတဲ့အမျိုးသမီးတွေဆရာမကြီးကိုယ်တိုင်ပဲဒီဆရာမကြီးရဲ့တပည့်တွေကိုပြောပြီးတော့စစ်တမ်းတွေကောက်ယူပြီးတော့ဈေးတွေမှာစစ်တမ်းတွေကောက်ယူပြီးတော့ဒီငွေတိုးချီးတဲ့လူတွေဒီနေပြန်တို့တမားတွေကိုအဲ့ဒီသူတို့ရဲ့ဟိုမျက်ကြီးစားတဲ့ရန်အနေနဲ့ကင်းအောင်ဆိုပြီးတော့ကူညီပေးတဲ့စနစ်လေးပေါ့လေ Grameen Bank Model ခေါမလားဘင်္ဂလားဒေ့ရှ်ကဆရာမကြီးကိုယ်တိုင်ပဲအဲ့ဒါလေးလာပြီးတော့အဲ့ဒါလေးကိုလုပ်ခဲ့ရရှိပါတယ်အဲ့ဒီအခြေအနေနဲ့ပတ်သက်လို့ဘယ်လောက်တိုးတက်မှုရနေပါပြီလဲရှင့်အဲ့ဒါလည်းစိတ်ဝင်စားစရာကောင်းပါတယ်ကျမတို့လည်းအဲ့ဒီ Grameen အကြောင်းကိုလည်းကြားခဲ့တယ်နောက်ပြီးတော့ကိုကလည်းစီးပွားရေးအမျိုးသမီးလို့ဆိုတယ်နောက်ပြီးတော့မှစီးပွားရေးဈေးတွေမှာစီးပွားရေးလုပ်နေတာတွေကလည်းအမျိုးသမီးတွေဖြစ်တယ်နောက်ပြီးတော့ဈေးတိုင်းမှာအဲ့ဒီလိုပဲငွေချီးပြီးတော့ပေါ့နော်အတိုးချီးပြီးတော့မှငွေမရှိငွေနည်းတဲ့လူတွေကိုချီးတဲ့စနစ်လည်းရှိတယ်ပေါ့နော်အဲ့တော့အဲ့ဒီဟာမျိုးကိုစရင်သူများတဲ့အောင်မြင်မယ်လို့ယုံကြည်ခဲ့တယ်ယုံကြည်ပြီးတော့မှစလိုက်တာဟာဈေးပေါင်း70ခုမှာအားလုံးလုံးမိတယ်လုံးဖြစ်ခဲ့တယ်အဲ့မဲ့အဲ့ဒီမှာဒါဘာလေးတွေဒါလက်တွေ့ကြတော့တွေ့လာတဲ့အကြောင်းအရာလေးတွေရှိတယ်။ဘယ်လိုလဲလို့ဆိုတော့ပထမအုပ်ဆုံးဆရာမတို့ကဒါကိုဟိုသူတို့စီကပေးလိုက်တဲ့အတိုးကိုအရင်ပထမချီးပေးတဲ့တထောင်ချီးပေးတဲ့ဆိုရင်ပေးလိုက်တဲ့အတိုးကပေါင်းပြီးတော့နောက်တစ်ခါကျရင်တစ်ခါထပ်များချီးတယ်။နောက်တစ်ခါအဲ့လိုလှည့်ပတ်ပြီးတော့ချီးသွားတော့ချီးရင်းနဲ့ငွေကအတိုးတွေကပါများလာတယ်။များလာတာကအဲ့ဒါကိုဘလို့အတိုးဆိုတဲ့စကားကိုလေသူတို့ပေးတဲ့အတိုးသူတို့ပေးလိုက်တာဆိုတာကိုလေသူတို့က
တဲ့အခါမှာအဲ့ဒီဈေးချီးတဲ့လူတွေကဘာပြန်လိုချင်လဲဆိုအတိုးကိုသူတို့ကိုပြန်ထုတ်ပေးဖို့ပြောတယ်။ကိုကတော့ပတ်စံများများသွားပြီးတော့သူတို့ revolving ဖြစ်အောင်လို့လဲလဲပတ်သွားအောင်လို့သူတို့နေတဲ့လုပ်ငန်းကြီးသွားအောင်လို့ဆိုပြီးတော့မဟုတ်ဘူးသူတို့အတိုးကိုလိုချင်တယ်ဆိုတော့အဲ့ဒီလိုဖြစ်တော့ဒီလိုမဟုတ်ဘူးဆိုပေမဲ့လည်းသူတို့ကအတိုးငွေချီးတဲ့ပမာဏကပြန်ပြန်ပေးရတာများလို့သူတို့အတိုးကိုပြန်လိုချင်ပါတယ်ပေါ့ဆိုတဲ့ဟာဆိုနည်းနည်းအဲ့ဒီမှာကိုယ်စိတ်ထဲမှာလည်းဟိုခက်ခဲပေါ့သူတို့ရဲ့စိတ်ဆန္ဒကတမျိုးပါလားဆိုပြီးတော့မယ်ကဲအတိုးတွေပြန်ယူတော့ဆိုပြီးတော့မှပေးလိုက်တယ်ပေးလိုက်ပြီးတော့မှဟိုမချီတော့ဒီလိုဒီလိုမလုပ်တော့ဘူးလို့မျိုးဆိုတဲ့သဘောလိုမျိုးကိုနည်းနည်းလေးဟိုသူတို့အတန်လွှင့်လိုက်တဲ့အခါကျတော့မဟုတ်ဘူးချီလဲချီခြင်းနဲ့အတိုးကိုလည်းပြန်ယူခြင်းနဲ့အဲ့ဒီလိုအဲ့ဒါကဒါဟိုစိတ်ကဘလောက်ပဲကောင်းကောင်းကို့အစီအစဉ်ကောင်းကောင်းလို့ပဲထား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 ဒါသူတို့ကဟိုလိုချင်တာအတိုးဆိုတဲ့စကားဆိုတော့သူတို့ပစံအနေနဲ့ပြန်ယူခြင်းတာအဲ့တော့နောက်ပြန်လုပ်တဲ့အခါမှာကျတော့အတိုးလိုမပြောတော့ဘူးသူတို့ကိုချီးတာပဲနောက်ပြီးတော့ဒီအတိုးနှုံးကသူတို့ပေးရတာပဲဆိုတဲ့ဟာနဲ့လုပ်တယ်အဲ့တော့7ဈေးလောက်အထိအောင်အောင်မြင်မြင်လုပ်ခဲ့နိုင်ပေမဲ့နောက်ကျဘလို့လေးတွေဖြစ်လာလဲလို့ဆိုတော့ကိုဟိုကောက်ပေးရတဲ့ဈေးကလူတွေရှိတာပေါ့လေနောက်ပြီးတော့9ယောက်တစ်ဖွဲ့နဲ့ဟာဆိုတော့တချို့နေရာတွေကပြက်ကွက်လာတယ်ပြက်ကွက်လာတယ်ဆိုတော့ဒီဟိုခေါင်းဆောင်တဲ့လူကဈေးပြောင်းသွားလို့တောင်းမရတာတို့ဟိုနောက်ပြီးတော့ဟိုချီးတဲ့လူကိုချီးတဲ့အခါရွေးပြီးတော့ချီးတဲ့အခါမှာလည်းဟိုတိတ်ပြီးတော့အများအန်းသူကသမီးနာမည်ပါထဲမဲ့ဘဒုနာအဲ့လိုလေးတွေဖြစ်လာတယ်အဲ့တော့တကယ်ကို supervision လေးပါလေးရှိမှနောက်ပြီးတော့ဆရာမတို့ကဂရမီးနဲ့မတူတာကဂရမီးကတပတ်တခါတွေ့ရတယ်သူတို့ငွေလည်းပြန်ဆက်တာရောလာလဲလာဆရာမတို့ကအဲ့ဒီလူမျိုးဗမာအမျိုးသမီးတွေအတွက်ကအဲ့ဒီလူမျိုးမလိုဘူးတွေ့ရအောင်ကိုယ်ကလက်သီးလက်မောင်းတန်းပြီးတော့အာတို့အမျိုးသမီးလို့ပြောရတာမျိုးမလိုဘူးလို့ပဲထင်ပြီးတော့မှငွေချီးတာပဲလုပ်တဲ့အခါကျတော့ contact တွေကတိတ်မကောင်းတော့ငွေပြက်ကွက်တာတွေဖြစ်လာတယ်ဆရာမကြီးပြောသလိုပါပဲအဲ့လိုမျိုးဒီ micro financing project လေးတွေပေါ့လေသေစာချင်းငွေလုပ်တဲ့ဒီမျိုးသမီးတွေကိုဟိုထူထောင်ပေးတာပေါ့အဲ့ဒါတခြားနိုင်ငံတွေမှာလည်းဖြစ်ပါတယ်လုပ်ငန်းစတဲ့အချိန်မှာတော့တက်တက်ကြွကြွနဲ့ပါဝင်ကြပါတယ်ဒါပေမဲ့နည်းနည်းလေးဟိုကြာလာတဲ့ခါကျတော့အချိန်ကလျော့သွားပြီးတော့ဒီခါလေးကျလို့ရှိရင်လုံးဝပြိုကွဲသွားတာတွေရှိပါတယ် sustainable ဖြစ်ဖို့ကတော်တော်လေးကြိုးစားကြရပါတယ်သူသဖြင့်မြန်မာတွေပေါ့လေဟိုလုံးလို့ရှိရင်ကောက်ရိုးမီလို့ပဲဝုန်းငနဲ့ထားတောက်ပြီးတော့နောက်ခဏနေတော့ပွဲပြီးမီးသေးဖြစ်သွားကြတာမျိုးဖြစ်တတ်ပါတယ်အဲ့တော့အဲ့လို sustain ဖြစ်သွားအောင်လို့ဆရာမကြီးဘယ်လိုများစဉ်းစားထားပါလဲအဲ့လိုရေရှည်တည်တတ်အောင်ပေါ့လေပြောင်းသွားတဲ့ဆရာမတို့ရဲ့ change ပေါ့လေအဲ့ဒါကိုပြောရမယ်ဆိုလို့ရှိရင်တော့ရွာတရွာကရင်စိတ်ရွာဆိုတာဒီတញင်အလွန်ပေါ့နော်အဲ့ဒီမှာသွားပြီးတော့မှဟိုတခြားကွန်ဆိုက်တာမှတ်မိလိုက်တယ်ကွန်ဆိုက်တဲ့တောင်သူတွေလေးချီတာဟုတ်ကဲ့မှတ်မိလိုက်ပါဟုတ်ကဲ့ပါဆိုင်တဆိုင်လောက်တဲ့လူကိုဟိုနည်းပြတာဆိုတော့အဲ့ဒီမှာလဲဒါကဒီ condition ဆိုတာပေးနိုင်ဖို့အခြေအနေရရှိရတယ်တစ်အချက်ကွန်ဆိုက်တာမှာရေမရတော့ကွန်ပြန်အဆင်မပြေဘူးနောက်ဆိုင်ချတဲ့နှစ်ဆိုင်လောက်အတွက်ကိုငွေချီးတဲ့အခါကျတော့အဲ့ဒီရွာကသူတို့ကစဘာစိုက်ပြီးတော့ဆန်ကပဲဝင်ငွေရှိတော့တစ်နှစ်မှမှဒီ income ဝင်ငွေပဲရှိတယ်။အဲ့တော့အဲ့ဒါတွေစဘာတွေဘာတွေကုန်သွားပြီးလို့ရှိရင်များသောအားဖြင့် cash ငွေဝင်တဲ့အလုပ်မရှိကြဘူး။မရှိကြတော့ဈေးရောင်းရင်အကျွေးတွေကြီးပဲရောင်းရတယ်။ဆိုင်လဲအကျွေးပဲအုတ်တီဘာတွေရောင်းတဲ့လူလဲအကျွေးပဲရွာကအဲ့ဒီလူမျိုးဖြစ်နေတော့အဲ့ဒီမှာဆရာတော်ဘုန်းကြီးကအခြေအနေကိုသူကသိတဲ့အခါကျတော့ရွာမှာဒီငွေချီးတဲ့လုပ်ငန်းကိုသူပြန်သိမ်းဖို့ရအနေနဲ့ပြောတယ်အင်မတန်ကိုအတွေးအခေါ်ဟိုစီးပွားရေးဘက်မှာကိုစိတ်ဝင်စားတဲ့ဘုန်းကြီးပေါ့နော်ဆရာတော်အဲ့ဒါနဲ့ဒါကိုသိမ်းလိုက်ရောသိမ်းလိုက်ပြီးတော့မှကိုဂျွာကကြီးပဲစဘာစိုက်တယ်လို့ဆိုတော့
from microfinance ko be maima so da ko chi da ga asa di ywa ko chi bwa chin yin di ywa lut ni de lungan ko be ko a promote lut a me so ro tu ro ywa ko ba ko phong ni ya jo sa ni le so ro zaba sai ya ga ni pi lo ma pe ba sai phu ai me era atwet ko a yin ani po lu de naw ta kha ho tin pe de ho train လောက်ရတာပေါ့မြေကြီးကိုပါ train လောက်ပြီးတော့มาစိုက်ရတယ်အဲ့လိုဆိုတော့အဲ့ဒါကိုလုပ်ဖို့ရာစ조사နေတယ်ဆိုတာတိတော့အသင်းကနေပြီးတော့มาအဲ့ဒီကိစ္စကိုငွေချိမယ်ဆိုပြီးတော့ရွာကိုလုပ်လိုက်တယ်ရွာကလည်းကိုယ့်ရဲ့ဟို model village စံပြရွာလို့ဆိုပြီးတော့มาစလုပ်ပေးတာက social work အနေနဲ့ artisan well တုံးခုတူးတာတို့နောက်ပြီးတော့အခါကျတော့ကျောင်းဆောက်တာတို့အလဲတန်းကျောင်းဆောက်တာတို့ဘုံကြီးကျောင်းမှာပါဝင်တာတို့ဒီ social ပေါ့เนาะစီးပွားရေးမဟုတ်တာတွေကိုလုပ်ပေးခဲ့တယ်လုပ်ပေးခဲ့တဲ့အပြင်အခုဒီဟာနဲ့ပါကြုံတော့ငွေချိမယ်ပေးဆိုင်လို့ရအောင်ဖြစ်အောင်ဆိုတော့ income ဝင်ငွေနှမျိုးဖြစ်မှာပေါ့စပားကလည်းရမယ်ပေးကလည်း export ပါဆိုတော့ကောင်းတယ်လို့ဆိုတော့အဲ့ဒီမှာစပြီးတော့မှငွေ50 350ဆိုပြီးတော့အဲ့ဒီလိုဖုံကြီးနဲ့ပါရွာကအဲ့ဒါစနစ်လိုမျိုးနဲ့ပေါ့လေသူတို့ဟိုအနည်းရှိတယ်ပေါ့အိမ်ကြီးအိမ်တွေဘာတွေရှိတယ်တကယ်လဲစပားစိုက်နေတယ်ပဲလဲစိုက်မယ်ဆိုတော့ဒီလိုဟာမျိုးအကြောင်းချက်ကလေးတွေကိုပါထောက်ခံပြီးတော့ပေါ့လေရွာကလည်းထောက်ခံတဲ့လူတွေအတွက်ကို350အဲ့လိုမျိုးချီးတယ်ချီးပြီးတော့မှတဦးချင်းအနေနဲ့ကို၅ဦးဆိုရင်တူချင်းကို10သိန်းကြီးလိုက်ရင်သူကသူ့လက်အောက်ကဟိုသူပေးချင်နိုင်တဲ့စိတ်ချတဲ့လူကိုထတ်ကြီးတယ်အဲ့ဒီလူနဲ့လှုပ်လာတာသိန်း4 500အထိအဲ့ဒီပဲတွေပါလေစနိုင်တယ်အဲ့တော့အဲ့ဒီရွာနဲ့အဲ့ဒါကတော့အောင်မြင်မှုပေါ့လေတခြားရောဘာစီမံကိန်းတွေလုပ်ပါသေးလဲရှင်ဆ iam အနေနဲ့ကဘာစဉ်းစားမိလဲလို့ဆိုတော့အမျိုးသမီးအသင်းဖြစ်တယ်ကိုယ့်ရဲ့ရွာမှာစာမတက်တဲ့အမျိုးသမီးမရှိစေချင်ဘူးမရှိရဘူးဆိုတော့ဆုံးဖြတ်ချက်ချခြင်းတယ်နောက်ပြီးတော့စာမတက်တဲ့အမျိုးသမီးတွေဟာစာမတက်တဲ့ယောက်ျားတွေနှစ်ဆနီးပါးလောက်ရှိတယ်စာမတက်တဲ့အမျိုးသမီးဆိုတာဟာကိုသားသမီးအပေါ်မှာရောဒီကလေးထိန်ချောင်းတာရောကလေးမွေးစာကလေးဟိုဆုံးပါတာတို့ကိစ္စတွေမှာစာမတက်ရင်ပို့ပြီးတော့မှဆိုးတယ်ဆိုတာလေကိုလိလာထားရတာရှိတယ်အဲ့တော့ဒီရွာမှာစာမတက်တာဖြစ်ရအောင်ဒီနှစ် registration ចောင်းမှာစရင်သွင်းတဲ့အချိန်မှာအចောင်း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 မတက်နိုင်တဲ့မိန်းကလေးရွေးပေးပါကျမတို့ကဒီအခြေခံပညာ၅နှစ်အတွက်ကိုတယောက်ကပညာမိခင်ခံယူမယ်ဆိုပြီးတော့လုတ်ခဲ့တယ်လုတ်ခဲ့တော့အဲ့ဒီနှစ်က3ယောက်နဲ့တွေ့သူကအဖေမေးမရှိတာတို့ဟိုအမတွေကပဲကြောင်းထားမပေးနိုင်တာတို့အဲ့လို3ယောက်ရတော့ဥက္ကဋ္ဌ2ယောက်ရဲ့ကျမရဲ့ကပညာမိခင်ဆိုပြီးတော့တယောက်စီခံယူလိုက်တယ်ကိုသမီးပေါ့နော်အဲ့လို ਨੇ အဲ့ဒီလိုနဲ့စခဲ့တာဟာအခုဒါဒီရွာမှာတည်းမကပဲနဲ့ဟိုနေရာပေါင်း7နေရာတောင်မကဘူးထင်တယ်တတိတော်တော်များများမှာကျမတို့ပညာမိခင်ဆိုတဲ့အစီအစဉ်ကတော်တော်အောင်မြင်နေပါတယ်ဝမ်းမြောက်စရာကောင်းပါတယ်ကဲပါဂုဏ်ယူပါဆရာမကြီးကဲပါကဲအခုတော့ဘက်စင်တင်ဆက်နေကြအစီအစဉ်တစ်ခုကိုအလှည့်ပေးကြအောင်လားရှင်ကောင်းပါပြီခင်ဗျာအမှုပညာရှင်တွေပါဝင်နိုင်ငံတကာကထင်မှုကြော်ကြားသူတွေရဲ့သတင်းတူတူထထွားတွေကိုပြောပြနေတဲ့တက်တက်ရောင်သတင်းလောအစီအစဉ်အလှည့်ကြပါပြီဒီတစ်ပတ်မှာတော့အမေရိကန်သမ္မတဘရက်အိုဘားမားရဲ့ဒုတိယကြိမ်သမ္မတတက်တန်ကျန်းသစ္စာကြိမ်ဆိုပွဲမှာနိုင်မေကြီးအဆိုတော်တွေတည်ဆူဖော်ပြခဲ့တဲ့အကြောင်းနဲ့ကမ္ဘာကျော် action မင်းသားကြီးဂျက်ကီချန်းရဲ့ပရဟိတလုပ်ငန်းအကြောင်းသတင်းတွေပါဝင်တခြားလူမှုနယ်ပယ်တည်တည်ကကြော်ကြားသူတွေရဲ့သတင်းတွေကိုရှုစားကြမှာပါကိုဇော်ဝင်းလိုင်ကတင်ဆက်ထားပါတယ်ခင်ဗျာဇန်နဝါရီလ22ရက်နေ့မှာကျင်းပခဲ့တဲ့အမေရိကန်သမ္မတဘာရက်အိုဘားမားရဲ့ဒုတိယသမ္မတတက်တန်းအများပြည်သူရှေ့ကျန်းသက်စာကျင်းဆိုပွဲကိုအမေရိကန်နိုင်ငံကနာမည်ကြီးတေးသံရှင်တွေဖြစ်ကြတဲ့ James Taylor, Kelly Clarkson နဲ့ Beyoncé တို့တက်ရောက်ဖျော်ဖြေပေးခဲ့ကြပါတယ်။ Washington DC မြို့လွတ်တော်အဆောက်အဦချိန်မှာကျင်းပတဲ့ဒီကျန်းသက်စာကျင်းဆိုပွဲကို
တယောက်လာကြတဲ့ပြည်သက်ရှစ်သိန်းကျော်ရှိမှာဂျိမ်းစ်တီလာနဲ့ကယ်လီကလပ်စနောကမြို့ချစ်တချင်းတွေကိုတီးဆိုဖျော်ဖြေခဲ့ကြပြီးတော့ဘီယွန်ဆေကတော့နိုင်ငံတော်တချင်းကိုတီးဆိုခဲ့တာပါတန်သစ်စာချင်းဆိုဝက်တလျှောက်တီးဆိုဖျော်ဖြေမှုတွေအားလုံးအဖို့အထင်မရှိပဲပြီးဆုံးသွားခဲ့ပေမဲ့အရေးကြီးဆုံးနိုင်ငံတော်တချင်းဆိုတဲ့ဘီယွန်ဆေတယောက်တချင်းကိုဓာတ်ရိုက်တီးဆိုခြင်းမဟုတ်ပဲ
Nega, the Kisan and Patalo, the Zontia Topo, Bioso, Jimmy Shi Debi Mele, Chantis Sajin Sura Nega, one she damn you, Yadi Uruga, Elona Jang, Dayati so in Kakashima, so in B, Atanjo Dunga, Pina Nello, Guna, the Biro, Bioso Dure, Shibi Mele, Tumabo, Minyamada, Weban, Poka, Bioso Dure, Shigabare. Together, Tamara Jantis Sajin Zubama, Kulu, Pieta Shima, Hampiati, so Pabidro, Losona, Daha Pramazon Jane, Mohobau. နောက်ကုန်းနေတုန်းကသမရဥပမာရဲ့ပထမအကြိမ်ကျန်းသစ္စာကျင်းစုဝဲရုံကလည်းကဘာကျော်တယောပညာရှင်ယိုယိုမဟာယာတိဥရုအေလွန်နဲ့အတွေ့အတန်ကြိုးသွင်းထားတဲ့အခွေကိုဖွင့်ပြပြီးသူကပေးတာရှင်မှာဟန်ပြတာတိခပေးကြတာပါဟောင်ကောင်ကကဘာကျော်အရှင်မင်းသားကြီးဂျက်ကီချန်ဟာ အသက်ရလာတဲ့အမြပရဟိတလုပ်ငန်းတွေကိုတဖြည်းဖြည်းနဲ့တုံ့ပြန်လှုပ်ဆောင်လာနေပါတယ်။ဂျက်ကီချန်ဟာကုလသမဂ္ဂကလေးများရာမုံငွေအဖွဲ့ Car crash by another one nightclub women အရင်လူငယ်ဘဝအသက်20ဝန်းကျင်လောက်တုန်းကတော့နိုင်ကလပ်တွေသွားအရက်တွေသာတောက်စားပြီးတော့အမျိုးသမီးတွေနဲ့ပျော်ပါးတာမျိုးကိုသူလုပ်ခဲ့ပူပါတယ်လို့ဂျက်ကီချန်ကပြောပါတယ်ဒါပေမဲ့အခုအချိန်မှာတော့သူ့မှာအောင်မြင်ကြောက်ချမှုနဲ့ချမ်းသာကြောက်ရမှုတွေရှိလာပြီဖြစ်တဲ့အတွက်အဲ့ဒီပျော်ပါးမှုတွေကိုမလိုလားတော့ဘူးလို့ပြောပါတယ်နောက်လူတစ်ဖက်သားကိုကူညီပြီးပရဟိတလုပ်ငန်းတွေလုပ်ရတာကသူ့က
Sigo, American dollar, Tatan Nibane, Tioneng, and Bejimioma, Lilandi, Yang Chagabare. Kabananga and Tom Yamia at Leo Wachadego, WikiLeaks, Sure, Internet website bogart, same Point Chagare, Australia and Julia Assange, a Jow, Drama Yoshin Gaya Kubu, Pinsin Jabi Pibare, Kabaya Yamashija, American Tayoniga. တက်ဆိုင်ရာအစိုးရအသီးသီးနဲ့ခေါင်းဆောင်နေရဲ့အကြောင်းလေးဝက်ချက်တွေအမေရိကန်အစိုးရထံကိုပို့ထားတဲ့စာမျိုးစုံကိုသူ့ရဲ့ဝီကီလိခ်ဝက်ဘ်ဆိုက်မှာ2012ခုနှစ်ကဖွင့်ချပြနိုင်မှုစူးစမ်းကြစဉ်အစံကြီးနဲ့သူ့ရဲ့ဂျာမန်ဘာသာပြန်လို့ရဲ့အမြင်ဘက်ကနေဒီဒရာမာရုပ်ရှင်ကားကိုရိုက်ကူးမှဖြစ်ပါတယ်အစံကြီးကအဲ့ဒီလိုအစိုးရတွေရဲ့အတွင်းရေးတွေကိုဖွင့်ချလိုက်တဲ့အတွက
ဒီကွေတာနိုင်ငံတန်ယုံမှာနိုင်ငံရေးခေါ်လုံငွေလျှောက်ထားတာမှာအီကွေတာနိုင်ငံကခေါ်လုံငွေပေးလိုက်တဲ့အတွက်အဲ့ဒီတန်ယုံမှာနေထိုင်နေတာဖြစ်ပါတယ်ဒီသတင်းပတ်အတွက်ဒီဗီမဂဇင်းစီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ VOA မြန်မာTV သတင်းလွှာပါဝင်VOA အာရှယုံမြင့်တန်ကြားစီစဉ်တွေကိုအေရှာဆက်3ချိုးတူကနေနေ့စဉ်22နာရီပတ်လုံးထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနေ့9နာရီခွဲတိုင်းမှာမြန်မာပိုင်းစီစဉ်သစ်ကိုတင်ဆက်ပေးပြီးတော့နောက်နေ့မနေ့စီစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်ရှင်လန်းချမ်းမြေကြပါစေခင်ဗျာရှင်လန်းချမ်းမြေကြပါစေရှင်